မင်္ဂလာပါရှင်မန္တလေးကတဲ့ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဦးဆုံးထောင်ချခံရသည့်ရပခတိုင်မှုဟောင်းအပါအဝင်စေဘိုလ်ချုပ်၅ဦး၏ပိုင်ဆိုင်မှုများချိတ်ပိတ်သိမ်းဆည်းခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်ထောင်ချခံရသည့်ရှမ်းပြည်တောင်ကြီးမြို့အခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်မူဟောင်းဘိုးကျုံလှမိုးအပါအဝင်စစ်ဘိုလ်ချုပ်၅ဦး၏ပိုင်ဆိုင်မှုများကိုစစ်ကောင်စီကချိတ်ပိတ်သိမ်းဆည်းလိုက်သည်ဟုစီရီတရီရင်မြစ်ကမေလ25ရက်မှာပြောပါရယ်တရုတ်နိုင်ငံကူမင်းမြို့မှာမေလ14ရက်နဲ့15ရက်နေ့ကပြုလုပ်တဲ့၅ချိန်မြောက်ဟိုင်ကင်ဆွေးနွေးပွဲအပြီးကြားဖြန့်ခေါင်းစဉ်ဖြင့်ဖမ်းဆီးထားတဲ့စစ်ဘိုလ်ချုပ်၅ဦးကိုနှစ်ရှည်ထောင်ဒဏ်များချမှတ်ကယခုပိုင်ဆိုင်မှုများကိုစစ်ကောင်စီကချိတ်ပိတ်သိမ်းဆည်းခဲ့ခြင်းဖြစ်ပါရယ်ပိုင်ဆိုင်မှုတွေချိတ်ပိတ်သိမ်းဆည်းဖို့အမိန့်ချထားပါတယ်။ဘာတွေသိမ်းလဲဆိုတာကတော့တိတိကျကျမသိရသေးပါဘူးဟုစစ်ရေးသတင်းရင်းမြစ်ကဆိုပါတယ်။စစ်ကောင်စီဟာတောင်ကြီးမြို့အခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရပခတိုင်းမူဘိုးချုပ်လှမိုးကာကွယ်ဒုဝန်ကြီးဘိုးချုပ်အောင်လင်းထွန်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်မပခတိုင်းမူဘိုးချုပ်စိုးလိုက်လောက်ကန်ဒါကစမူဘိုးချုပ်ဇော်မင်းတို့ကိုထောင်ဒဏ်10နှစ်စီချမှတ်ထားပြီးဘိုးချုပ်လှမြင့်စိုးကိုထောင်ဒဏ်5နှစ်ချမှတ်ထားခြင်းဖြစ်ပါတယ်။ဘိုးချုပ်လှမိုးရဲ့ပိုင်ဆိုင်မှုတွေစည်ရင်ပြုစုဖို့ညွှန်ကြားလို့နေပြည်တော်ပို့ထားပါတယ်ဟုတောင်ကြီးမြို့အခြေဆိုင်ရှမ်းပြည်နယ်အစိုးရအဖွဲ့ရုံးသတင်းရင်းမြစ်ကဆိုပါတယ်။တောင်ကြီးမြို့အခြေဆိုင်ရပါခတိုင်မှုဘိုးချုပ်လှမိုးကိုကြားဖြန့်ခေါင်းစဉ်တက်၍ယာရုမဖြုတ်ချပြီးပြီးခဲ့တဲ့ဇန်နဝါရီလကအရန်အရာပို့ထားရကဖမ်းဆီးပြီးထောင်ဒဏ်10နှစ်ချမှတ်ခဲ့ခြင်းဖြစ်ပါတယ်။စစ်တပ်ကတော့အပတ်စဉ်38စင်ဘိုးချုပ်လှမိုးဟာပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာ17ရက်နေ့ကထုတ်ပြန်တဲ့ EUE ထက်တိုးပိတ်ဆို့မှုစည်းရုံးမှာပါဝင်သူဖြစ်ပြီးကရင်ပြည်စစ်စင်ရေးများအတွင်အရက်သားများတပ်ဖြတ်မှုဖြစ်စဉ်များတာဝန်ရှိသူဖြစ်ဆွဆွဲခံရသူဖြစ်ပါれလက်ရှိရပါခတိုင်းမှုအဖြစ်စစ်ကောင်းဆောင်မင်းအောင်လှိုင်လူရေးဖြစ်သူနိုင်ငံတော်ကာကွယ်ရေးတပ်ကတို့နေပြည်တော်ကျောင်းဦးကြီးဗိုလ်ချုပ်ဇော်မင်းလက်ကိုခန့်ထားပါれလက်ရှိထောင်ချခံထားရတဲ့ကာကွယ်ရေးဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းကိုမူပြီးခဲ့တဲ့မန္လာဒုတိယဘက်ကကြားဖြန့်ခေါင်းစဉ်ဖြင့်နေပြည်တော်မှာဖမ်းဆီးခဲ့ခြင်းဖြစ်ပါれ၎င်းစစ်ဗိုလ်ချုပ်များတင်းစီခံရသည့်ပိုင်ဆိုင်မှုအသေးစိတ်ကိုမူမသိရှိရသေးပေပြည်ရဲလာပိုင်းကနေပြည်တော်တွင်နေထိုင်သည့်အငိမ့်စားစစ်ဗိုလ်ချုပ်လဲဆဲဝင်ကြီးဟောင်းဦးမြင့်လိုင်ဖက်စီခံခဲ့ရပြီးနောက်စစ်ဗိုလ်ချုပ်များနှင့်နာမည်ကျော်စီးပွားရေးလုပ်ငန်းရှင်တို့ခေါ်ယူစစ်ဆေးခံရသည့်သတင်းများဇက်တိုက်ထွက်ပေါ်လာခဲ့ပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရေဖြူကကလိန်အောင်မြို့အဝင်တရားစစ်ဆေးဂိတ်ကိုဝင်ရောက်ပစ်ခဲ့စစ်ကောင်စီတပ်သား2ဦးသေဆုံးတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်တနင်္ဂနွေတိုင်းရေပြူမြို့နယ်ကလိန်အောင်မြို့ရှိမြို့ဝင်တရာစစ်စေးဂိတ်ကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ရာစစ်ကောင်စီတပ်သား2ဦးသေဆုံးပြီး3ဦးဒဏ်ရာရရှိကြောင်းရွှေပြည်လုံးပြည်သူ့ကာကွယ်တပ်ဖွဲ့ထံကသိရပါဗျ။ပြည်သူတွေစီကဂိတ်ကြေးကငွေညက်နေတဲ့အင်အား30ခန့်ရှိတဲ့ကလိန်အောင်မြို့ဝင်တရာကင်းစကန်းစစ်စေးဂိတ်ကိုမေလ22ရက်မနက် 9:25 မိနစ်ခန့်အချိန်တော်လန်ရေးပူးပေါင်းတပ်များကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပါသည်အဲ့ဒီဂိတ်မှာကအင်အား10ဦးလောက်ရှိတယ်။ကင်းစကန်းထဲမှာက9ဦးလောက်နေတယ်။ကျန်းနာကတရားအောင်မှာဆင်းနေကြတယ်။ကျွန်တော်တို့အနီးကပ်ပဲဝင်ရောက်ပစ်ခတ်ခဲ့တယ်။ကျွန်တော်40မမတောင်အလုံး20ကျော်နဲ့ပစ်ခတ်ခဲ့တာစစ်ကောင်စီတပ်သားတွေကလည်းတရားအောင်ကနေပြီးအပေါ်ကိုလှမ်းပစ်တဲ့ပြအဲ့ဒီဂိတ်ကိုဝင်လုံးဖို့နေမည်နေထားရအခွင့်မသာလို့ပြန်လည်ဆုတ်ခွာခဲ့လိုက်ရတယ်ဟုရွှေပြည်လုံးပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှပြန်ကြားရေးတာဝန်ခံကိုလေးဘွေကပြောကြားပါရယ်။ရှင်ပြက်ခတ်တိုက်ခိုက်မှုဟာနှစ်ဖက်အပြန်အလှန်ပြက်ခတ်မှုတနအိကန့်ကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်သား2ဦးသေဆုံးက3ဦးအပြင်းထန်ဒဏ်ရာရရှိသွားကြောင်းသိရပါဗျ။သေဆုံးနှင့်ထိခိုက်ဒဏ်ရာရရှိတဲ့စစ်ကောင်စီတပ်သားများရဲ့အလောင်းတွေကိုကားတွေနဲ့တရင်အတွင်းကိုတိတ်ဆောင်သွားကြောင်းမြို့ကံများကပြောပါဗျ။ကလင်အောင်မြို့အဝင်တရားကင်းစကန်စစ်စေးဂိတ်ကိုတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်သားများဟာမနေ့ကတရားကိုပိတ်ချလိုက်ပြီးဒီကနေ့မနက်ပိုင်းမှာတော့ပုံမှန်အတိုင်းဖြတ်တန်းသွားလာခွင့်ရနေပြီဖြစ်ကြောင်းရင်မောင်းသမားများထံကသိရပါဗျ။မနေ့ကတော့ဒဝဲကနေပြီးကားတော်မထွက်လိုက်ရဘူးတိုက်ပွဲဖြစ်နေတယ်ဆိုလို့ဒီကနေ့မှကားဆင်းလာလို့ရတယ်ဟုကံပေါက်ဒဝဲရင်လိုက်ပြေးဆွဲနေတဲ့ကားသမားတို့ကပြောပါဗျ။အဆိုပါတိုက်ခိုက်မှုကိုကော်တူလေးအာမီ KTN လေးတဝဲမျိုးသားလွတ်မြောက်ရေးတပ်တော် DN အနေနဲ့ကလျောင်မြို့အခြေဆိုင်ရွှေဘီလုံးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ SBL တို့မှပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတော်လန်ရေးရဲဘော်များဘက်မှအထူးကိမရှိစုခွာလာနိုင်ခဲ့ကြောင်းသိရပါဗျ။ပြီးခဲ့တဲ့မေလ9ရက်နေ့ရှေ့ရက်နေ့ကလည်းကလျောင်အခြေဆိုင်ခမာရ430တရင်ကစစ်ကောင်စီတပ်သားများကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ကအလစ်ဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အသက်ပြည့်ပြီးစစ်မှုရန်စင်ရင်ပေးသွင်းရပြက်ကွက်ပါကအရေးယူခံရနိုင်သည့်ဆိုသည့်စည်ရင်ကိုငပူတော်မှလိုက်ကပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်
အင်းအော်ရီတိုင်းငပူတော်မျိုးနဲ့ငရုတ်ကောင်းမျိုးတွင်အသက်ပြည့်ပြည့်ဖြစ်သည့်လူငယ်များ၏နေရှိတွင်စစ်မှုရန်စင်ရေးပေးသွင်းကြရန်နှင့်ပြက်ကွက်ပါကရေးယူခံရနိုင်သည့်ဆိုသောစင်ရေးများလိုင်းလံကန့်နေကြောင်းဒေသခံများထံကသိရှိရပါသည်။အဆိုပါစာရွက်များကိုလိုက်ကန့်နေသည့်စစ်ကောင်စီကအုပ်ချုပ်ရေးမှူးမှဦးခင်ဝင်းဖြစ်ပြီးငရုတ်ကောင်းမျိုးအမတ်တရက်ကွက်မှနေထိုင်ကြောင်းဒေသခံများကပြောပါသည်။ စရင်သွင်းလာနောက်ကြရင်ပြက်ကွက်ရင်အရေးယူမဲ့စာရီလိုက်ကနေတဲ့တခြားရက်ကွက်တွေမှာဒါမှမကြားရဘူးအမတ်တရက်ကွက်အုပ်ကြီးကတော့စစ်တပ်ကိုအားတက်တဲ့ရောအလုံးလုံးပေးနေတာဟုအမတ်တရက်ကွက်ရှိဒေသခံတဦးကပြောပါတယ်။ ပြီးခဲ့တဲ့အပတ်စဉ်တည့်စစ်မှုရန်စီရင်များဖြည့်သွင်းစဉ်ကလည်းမှတ်ပုံတင်တဲ့ကွာစစ်မှုရန်စီရင်လာရောက်မသွင်းသူများ၏နေအိမ်များရှိမှရခုကဲ့သို့အရေးယူမိစာများလိုင်းလံကတ်ခဲ့တော်လဲရက်ွက်ရှိလူငယ်အများစုမှအုပ်ချုပ်ရေးမှုရုံးထံစီရင်ပေးသွင်းခြင်းမပြုလုပ်ကြောင်းဒေသခံများကဆိုပါတယ်။အေယာဝတီတိုင်းအတွင်းရှိမြို့နယ်အများစုမှလည်းစစ်မှုရန်အကြောင်းပြကစစ်ကောင်စီကအုပ်ချုပ်ရေးမှုနှင့်စစ်ကော
ကောင်းစီကအုပ်ချုပ်ရေးမှုဖွဲ့ကရိုင်းတဲ့ဖက်စီသွားခဲ့ကြောင်းသိရပါတယ်။ထို့ပြင်မြန်မာပြည်ဒေသအနှံ့ပြားစစ်ကောင်စီကအုပ်ချုပ်ရေးမှုရိုင်းမှုများဤသာသမီများကိုဗတ်စင်တဲ့ဗတ်စင်နှစ်တို့တွင်စစ်မှုထမ်းဆောင်ရန်ဆက်လက်ထားပြီး၎င်းတို့၏အစိမ်းအပြေသူများကိုသာစစ်မှုထမ်းဆောင်ရန်စည်ရည်များထည့်ပေးနေကြောင်းစုံစမ်းသိရှိရပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရောမြန်မာနိုင်ငံတွင်ကဂျပန်စီမံကိန်းများစစ်ကောင်စီကိုဆက်လက်ထောက်ပံ့ကူညီနေစေဟုလူ့အခွင့်ရေးဖွဲ့ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂျပန်အစိုးရ၏အကူအညီပေးရေးစီမံကိန်းများသည်တရားမဝင်အကြမ်းဖက်စစ်ကောင်စီကိုထောက်ပံ့ကူညီနေစေဖြစ်ကြောင်းလူ့အခွင့်ရေးစောင့်ကြည့်ဖွဲ့ Human Rights Watch HRW ကပီးခဲ့တဲ့မေလ22ရက်မှာရေးသားဖော်ပြခဲ့ခြင်းဖြစ်ပါတယ်။ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါကဂျပန်အစိုးရ၏အကူအညီများအကြမ်းဖက်စစ်ကောင်စီတန်စီစဉ်နေမှုကိုတင်းလျော်အောင်ကင်တွယ်ဖြေရှင်းမိဟုပြီးခဲ့တဲ့ဖေဖော်ဝါရီလကဂရီပြုခဲ့ပါတယ်။သို့တော်လည်းဂျပန်ဆောက်လုပ်ရေးလုပ်ငန်းကြီးတစ်ခုဖြစ်တဲ့ကုမ္ပဏီကစစ်တပ်ပိုင်မြန်မာစီးပွားရေးကော်ပိုရေးရှင်း MEC ထံနောက်ထပ်ငွေပေးချေမှုများဆက်လက်ပြုလုပ်မည်ဆိုသည့်အကြောင်းကိုဂျပန်နိုင်ငံသားဤဝန်ကြီးဌာနတာဝန်ရှိသူတို့ကယခုသတင်းပတ်တွင်သတိရက်ကိုပြောဆိုခဲ့ကြောင်းအေရှာဒဘလူးကဖော်ပြခဲ့ပါတယ်။အကြမ်းဖက်စစ်အုပ်စုရဲ့စီးပွားရေးလုပ်ငန်းစုကြီးဖြစ်တဲ့ MEC ပိုင်းတမနီဆက်ယုံတယုံဟာ ဂျပန်ထောက်ပံ့စီမံကိန်းတစ်ခုဖြစ်တဲ့ပဲခူးမြစ်ကိုဒလာစီမံကိန်းအတွက်တမနီဘောင်များထောက်ပံ့ပေးမှုမှတဆင့်အမြင့်များစွာရရှိနေကြောင်းမြန်မာနိုင်ငံတွင်သတင်းများမှာဖော်ပြပါတယ်။ Human Rights Watch မှခွဲကြမ်းစိတ်ဖြာထားတဲ့ငွေကြေးလွှဲပြမှုတွေအရနှစ်ထောင်၂၃ဇန်နဝါရီလထိဂျပန်ကုမ္ပဏီဟာအမေရိကန်အစိုးရရဲ့ခွင့်ပြုချက်နဲ့စီမံကိန်းအတွက်အမေရိကန်ဒေါ်လာ၂သန်းခန့်ကို MEC ထံလွှဲပြောင်းပေးအပ်ခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဝန်ကြီးချုပ်ကီရှိဒါအနေနဲ့ရင်းပြဿနာကိုတင့်လျော်စွာကင်တွယ်ဖြေရှင်းမိဟုခရီးပေးထားတဲ့အတွက်တာဝန်ယူရန်လိုအပ်ပြီး MEC ထံနောက